မြမရွရအစားအစာဖြစ်တဲ့မဟင်္ဂချက်နီလေးကိုဝေမျှပေးလိုက်ပါတယ်ရှင်။ချိုင်းနစ်သက်မယ်လို့မျှော်လင့်ပါတယ်။ငါးကိုတန့်စင်ပြီးတော့ရေပြောင်အောင်ဆေးပါရှင်။ဆေးပြီးွားလို့ရှင်စနွေးမှုတ်ရဲ့ငံပြားရည်ရဲ့အချုံမှုတ်ရဲ့ထည့်ပြီးတော့ပြုတ်ပါမယ်။ကျွန်မကတော့ငါခုသုံးပါတယ်။လေရိုးတရိုးပဲထုတ်ရတဲ့အကြောင်းမလို့အဆင်ပြေပါတယ်။ကလဘဲငါးချက်သားလောက်ကိုတညရေစိမ်ထားပြီးတော့နောက်တစ်နေ့ပြုတ်ပါမယ်ရှင်။မြေဘဲအစိမ်ငါးချက်သားလောက်ကိုလည်းကျိတ်ဆက်ထဲမှာကျိတ်ပါမယ်။ချက်သွန်နီ၊ချက်သွန်ပြူ၊ဂျင်းစပလင်အမှုတ်တို့ကိုထည့်ပါမယ်။ကျွန်မစပလင်ဝယ်မရလို့အမှုတ်ထည့်တာပါ။ကလဘဲပြုတ်ထားတယ်၊မြေဘဲကျိတ်ထားတယ်၊ချက်သွန်နီကျိတ်မယ်၊ဂျင်းကျိတ်မယ်၊ချက်သွန်ပြူကျိတ်ပါမယ်။အနည်းအောင်ချက်သွန်နီအလုံးလေးတွေရတော့မဟင်းငါးတဲ့ထဲပို့ပါငါးပြုတ်ရေပါငါးကိုလည်းလွှင့်လွှင့်ထားပါတယ်ကျက်သွန်ကြီးကျိတ်ထားတယ်ဂျင်းကျိတ်ထားတယ်ပဲကိုလည်းကြည်အောင်ကျိတ်ထားပါတယ်ကျက်ဥဘဲဥကြိုက်နှစ်သက်ရာကိုပြုတ်ပါမယ်အခွန်နှွာထားပါမယ်ပပလေးတွေလီးပါမယ်ခေါဆွဲကိုအချောက်ကိုပြုတ်ထားတာပါပြီးရင်ရေစင်အောင်စစ်ထားပါမယ်ရှင်ဒါဆိုရင်အစင်းသစ်ဖြစ်ပါပြီမိုဟင်းငါဆက်ချက်လို့ရပါပြီကျက်သွန်ကြီးကိုစီသက်ပါရွှေဝါရောင်ဖြစ်လာလို့ရှင်ဂျင်းကျက်သွန်ကြီးကိုထည့်ပါလီမွန်ဂရက်စ်အမုတ်ကိုထည့်ပါငါလွှင့်ထားတာထည့်ပါမြေပဲထည့်ပါကလဘဲအရေထည့်ပါသမအောင်မှုပြီးတော့ငါးရေတွေထည့်လိုက်ပါရှင်နောက်ဆုံးမှာကျက်သွန်ကြီးလေးတွေထည့်ပါကောင်းကောင်းသမအောင်မှုပါကျက်ဥလေးတွေချမ်းထားတာထည့်ပါဒီမှာအနှစ်ပြပြလေးချက်ပြီးတော့အပြစ်လေးတွေကိုရေကြတာထဲမှာသိမ့်ဖို့အတွက်ခက်ပြပြနဲ့ချက်ထားပါတယ်အဲဒါရေကြတာထဲမှာခဲထားလိုက်ရှင်ကြာရှည်ခံပါတယ်ရှင်ဒါကတော့အခုလောလောဆယ်စားမဲ့အနှစ်ရေတွေပါဘုဟင်ကအနှစ်ရေတွေကိုကျုပ်အလုံးလိုက်လေးထည့်ပြီးတော့ရင်းနှွေးထည့်လိုက်ပါမယ်ကောင်းကောင်းစူတဲ့အထိထားပါမယ်ရှင်ပေါ့ငံအောင်မြည်ကြည့်ပါစီတက်ရမှာလဲမွှေးနေအောင်စီတက်ပါမယ်ဒါမှမဟင်းကမွှေးမွှေးလေးရပါမယ်ရှင်ခုတော့တော်တော်လေးစူနေပါပြီစီလဲပြန်နေပါပြီအကြောမပါတဲ့မဟင်းကလေးရိုးရိုးလေးတစ်ခွက်ပါတိုင်းနဲ့တက်တဲ့အကြောကိုထည့်စားနိုင်ပါတယ်ရှင်ဒီမှာတော့အလွယ်တကူကျက်သွန်ကြော်ထည့်ပါတယ်อีจากุ้ยแท้บาระအခုဆိုရင်အနတ်အရသာနဲ့ပြည့်စုံတဲ့မဟင်းငါးတပွဲရရှိပါပြီရှင်အခုလို့ကြည်ပေးတာကျေးဇူးများကြီးတင်ပါတယ်